다디가로 자 여기 세 번만요 프로덕션 아이디어 나오 사가로 대해가 보노 저런 하우데 구글도 왜 대해가 이래 저런 내일에 나비로 사실이야 내가 오는 나비로 디가 자이데 자이다네 담리샤 보노 자이다 나스탄다 마리오 크루 또 포에로 니와와 왜 아이도 담리샤가 ဖွဲ့ပြီးပဲရိုက်ကြတာဟုတ်ကဲ့ကျွန်တော်လည်းအခုကြည်ရဖို့ပြင်ခုံနေပါတယ်ဟုတ်ဘယ်လိုများထူးကြမလဲပေါ့နော်တော်တော်လူလိမ်မဲပေါ့နော်အဲအဲ့လိုလိမ်စားတယ်အဲ့လိုတရေတွေပဲမတွေ့ရဘဲနဲ့လည်းတွေ့ရတယ်ဆိုပြီးတော့အဲ့လိုတွေလိမ်ပြီးတော့ဖိတ်ဖိတ်နေပေါ့နော်အဲ့လိုခက်တီနေအဲအဲ့လိုခြိုက်တာမျိုးပါကော်မတီဖောက်တာဟုတ်တယ်အဲတော်တော်ရသဆုံးပေါ့နော်အရှင်လေးလည်းပါတယ်န
ွေ့ကြုံကတော့ဒါဒီမလေးတိုက်တာနဲ့ဆိုလို့ရှိရင်အိုက်ကပရမဆုံးကားဗျဟုတ်ဟိုအဲ့ဒီတော့ကတော့ဘာသာစကားခက်ခဲလေးတော့နည်းရှိတာပေါ့အဲ့အဲ့လိုလေးနည်းပါးပါပဲဒါပေမဲ့စကားပြန်ရှိတယ်အဲ့လိုပေါ့သူဘာလို့ကျင်လဲဆိုတာလေးနည်းနည်းလေးသတိထားပြီးတော့ပေါ့နော်အဲ့လိုဂရုစိုက်ရတာပေါ့ဟောအဲ့လိုလေးတော့ရှိတယ်နည်းတာပါသူကသူဆက်ကျွန်တော်တို့ပေါ့နော်အဲ့ producer တွေအဲ့ရိုက်ပေးတဲ့ဇက်တွေကအဲ့လို horror ကနည်းနေလို့ပေါ့အဲ့ဒါကြောင့်ပါဟိုတည်းကြောက်တာကြောက်တာတစ်ပိုင်းပေါ့ဟုတ်ပြီပါအတွေ့အကြုံရှိတာဟမ်အဲ့လိုပြောတာဘာလောကနဲ့ပတ်သက်တဲ့အတွေ့အကြုံမရှိပါဘူးရှိတယ်မရှိဘူးဟုတ်တည်းကြတော့ဘူးတန်ကြတယ်ကြောက်တာလားမသိဘူးပေါ့နော်ဒါငယ်ငယ်လေးတွေရတယ်အဲ့လိုပေါ့တည်းကားတွေပါလေဆိုလည်းတိတ်မကြည့်ဘူးဒီကတော့ကြောက်လို့ပေါ့အဲဒီကတော့ဒါမလေးရှားပေါ့နော်ဟိုပညာရှင်တွေရောဒါပူပေါင်းပြီးတော့ပေါ့နော်အကောင်းဆုံးစူးစမ်းရတဲ့ကားပါအဲထူးကြမှာပါအဘိဘာလို့ကျွန်တော်တို့ပြောချင်ပါတယ်ဒီကတော့ဘာပြောမှန်းတော့မသိပါဘူးပြောလည်းတိတ်တော့မထူးဘူးလေသလားဘာလို့လဲဆိုတော့ကျွန်တော်ကားတွေတိုက်တိုက်နေရရှေ့မှာလဲနှစ်ခါလည်းမကားတော့သုံးခါလည်းမကားတော့ဟုတ်ဒါဆိုလို့ရှိရင်ကျွန်တော်အထင်ပြောရင်၄ခေါင်းမြောက်တော့ရှိမထင်နဲ့ဟုတ်တော်သေးတာပေါ့နော်ဟိုအဲ့တော့တိုက်ရကြပဲပိတ်သက်တွေအားပေးရတော့ပဲပို့ပြီးတော့ကျေးဇူးတင်ပါတယ်တော့ပြောချင်ပါသေးရဟုတ်အန်ဟုတ်တယ်ဗျကျွန်တော်အဆိုင်နဲ့ဒါရိုက်ဘူးဖို့ရှိပါတယ်အဲအရှင်ကားပဲဖြစ်မှာပါဟုတ်ကဲ့ထွေးထူးတိုင်မင်စရာကတော့ဒီဇကာရဲ့ character ပုံမှာပဲကျွန်တော်စငယ်ချင်းတယောက်ပေါ့နော်တာတိုင်မင်မင်းနဲ့တယောက်တယောက်ဖေးဖေးမမနဲ့ပဲကျွန်တော်သွားကြမှာပေါ့ဟုတ်ကဲ့အဲဆက်တော်မှာကျွန်တော်အချမ်းမြင့်လောက်ပဲတည်ရသေးတာဗျဟုတ်အဓိကတော့ဒီတော့ကျွန်တော်လည်းရည်သားလို့အောင်ပါဟုတ်ကဲ့အဲကားမှာအရင်တော့ရှိတယ်ရှိတယ်ဆိုတာကအဆိုင်နဲ့ကျွန်တော်နဲ့ကားတော့နည်းတော့နည်းတာပေါ့နော်ဒါပေမဲ့ရှိတယ်တကားတော့အဲဟိုဟာအချောက်ကားမှတော့တကားစုံတယ်အဲအဲ့လိုပေါ့အဲ့လိုရည်သားလူတဲ့ကားတော့တိတ်တော့မရှိသေးဘူးဗျ